အခုကတော့ assignment ဖြစ်ပါတယ်အဲ့တော့ robot host နဲ့ hotel manager နဲ့ကြားထဲမှာတခါလေကြာလို့ရှိရင်သူတို့အနေနဲ့ဘာသာပြန်ပေးဖို့လိုအပ်ချက်တွေရှိတယ်တဲ့အဲ့တော့ကျောင်းသားတွေအနေနဲ့ manager ကိုကူညီပြီးတော့ဘာသာပြန်ပေးပါလို့ဆိုလိုတာဖြစ်ပါတယ်အဲ့တော့ assignment တွေထဲမှာအဓိကကတော့ data type တစ်ခုကနေတစ်ခုပြောင်းတာပါပဲ number system တစ်ခုကနေတစ်ခုကိုပြောင်းပေးဖို့လိုအပ်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူတို့မှာ binary value တွေပေးထားခဲ့လို့ရှိရင်သူက manager နားလည်မယ်ဘာသာစကားဖြစ်အောင်ပြောင်းပေးဖို့ပါပဲအဲ့တော့ set script လေးရှိပါတယ်ဒီမှာ2လေးတွေ့တယ်ဆိုလို့ရှိရင်ဒါက binary ဆိုတာကိုသဘောပေါက်အောင်ဖြစ်ပြီးတော့တန်းတွေ့မယ်ဆိုလို့ရှိရင်တော့ဒီတန်ဖို့ကဒါက decimal value တွေဖြစ်တယ်ဆိုတာကိုသိဖို့လိုပါတယ်ဒါကြောင့်ပြောင်းပေးရမှာက2ဖြစ်နေတဲ့ကောင်တွေကိုပဲပြောင်းပေးရမှာဖြစ်ပါတယ်အဲ့ဒီ data တွေကိုရမှသာလျှင် manager အလုပ်ဆက်လုပ်လို့ရမှာဖြစ်တဲ့အတွက်ကြောင့်ဒါလေးတွေပြောင်းပေးပါဆိုတော့ base 2ဖြစ်နေတဲ့ကောင်တွေကို base 10ပြောင်းပေးဖို့ပြောတာဖြစ်ပါတယ်နောက်တစ်ခုက base 10မှာရှိနေတဲ့ value တွေကို robot host နားလည်အောင်ဒီကောင်တွေကို base 2ကိုပြောင်းပေးဖို့ဖြစ်ပါတယ်အဲ့တော့ base 10ကိုပြောင်းမယ်ဆိုလို့ရှိရင်ထုံးစံအတိုင်းပဲ1 2 4 8 16 32 64 128ဆိုတဲ့သူ့ရဲ့နေရာလိုက်တန်ဖိုးတွေနဲ့တွက်သွားရုံပဲဖြစ်ပါတယ်တကယ်လို့ binary ပြောင်းရမယ်ဆိုရင်တော့ပေးထားတဲ့ decimal တန်ဖိုးတွေကို2နဲ့စားသွားပြီးတော့နောက်ဆုံး0မဖြစ်မချင်းစားလက်0မဖြစ်မချင်းစားသွားပြီးတော့အကျွင်းတွေကိုတန်းစီပြီးတော့ရေးခြင်းအပြင် binary value ကိုပြောင်းပေးနိုင်မှာဖြစ်ပါတယ်။ဒီ assignment လေးကို assignment တစ်ခုအနေနဲ့တင်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်။